online ကနေ ebook လေးတွေကိုရှာပြပါမယ်ဒီမှာဆိုရင်ကျွန်တော်တို့ရှာလိုက်တဲ့စာအုပ်ကလေးတွေကိုအကြမ်းပြင်းတွေ့ရမှာဖြစ်ပါတယ်ရေအားကိုနှိပ်လိုက်လို့ရှိရင်ခုနှစ်နဲ့စီးပေးပါလိမ့်မယ် up to date အဖြစ်ဆုံးကအပေါ်ကနေပြီးတော့ကြာလာမှာဖြစ်ပါတယ်ဒါပေမဲ့တစ်ခါလေကြာလို့ရှိရင်ဒီခုနှစ်ကိုရေးထားတာမှားတဲ့အတွက်ကြောင့်အဲ့တိုင်းမကြာလာလို့ရှိပါတယ်ဒီမှာဆိုရင်2017 2012 2019ဆိုပြီးဖြစ်နေပါလိမ့်မယ်ဒါပေမဲ့အနည်းဆက်ဆုံးတော့အစီအစဉ်တိုင်းဖြစ်နေပါလိမ့်မယ်အဲ့တော့2019လောက်ကအစောဆုံးစာအုပ်တွေဖြစ်ပါတယ်ဒီမှာဆိုလို့ရှိရင် PDF နဲ့ရှိတယ် ebook နဲ့ရှိတယ်ကိုယ်နဲ့အဆင်ပြေမဲ့ site ကိုရွေးလို့ရပါတယ်အဲ့တော့ဒီမှာ search လုပ်တဲ့ keywords ကပိုတိကျလေးကျွန်တော်တို့ရှာလို့ပို့ပြီးတော့အဆင်ပြေတယ်ဖြစ်ပါတယ်ပိုတိကျတဲ့စကားလုံးနဲ့ရှာမယ်စာရေးဆရာနာမည်နဲ့ရှာမယ်ဆိုရင်ပိုပြီးတိတိကျကျထွက်လာမှာဖြစ်ပါတယ်အော်ဒီမှာဆိုရင်2020 edition ကို PDF နဲ့ရမှာဖြစ်ပါတယ်အော်ဒီမှာဒီ mirror site တွေကနေပြီးတော့ကိုကြိုက်တဲ့ mirror site တစ်ခုကနေပြီးတော့ယူလို့ရပါတယ်get ကနေပြီးတော့ယူနိုင်ပါတယ်အဲ့တော့ဘာမှအတားအဆီးမရှိပါဘူးဒီစာအုပ်တွေကကျွန်တော်တို့ခက်ခဲနေတဲ့ချိန်မှာတရားမဝင်ရယူတာဖြစ်ပါတယ်အဆင်ပြေတဲ့ချိန်မှာမူရင်းစာအုပ်တိုက်ကနေပြီးတော့ဝယ်ယူစေချင်ပါတယ်အခုတော့ဆိုတော့ ebook လေးတွေကဒီ site လေးကနေပြီးတော့အဆင်ပြေပြေရယူနိုင်ပါတယ်အခုဆိုရင်ဒီစာအုပ်ကလေးကိုကျွန်တော်တို့ဒါရယူနိုင်ပြီပါတယ်အဲ့လိုရလာတဲ့စာအုပ်ကလေးတွေကိုဘယ်လိုထိန်းသိမ်းမလဲဘယ်လိုစီမံခန့်ခွဲမလဲကျွန်တော် ebook တွေကိုထိန်းသိမ်းဖို့အတွက်ဆိုရင်ဒီ software လေးကိုသုံးပါတယ် Calibre လို့ခေါ်ပါတယ်အဲ့တော့ software လေးကိုဒီကနေပြီးတော့ဒီ address ကနေပြီးတော့ရယူနိုင်ပါတယ်အဲ့ software လေးကိုရယူပြီးသွားပြီဆိုရင်ကျွန်တော်အနေနဲ့စာအုပ်တွေကိုအဲ့ software တွေကိုဆွဲထည့်လို့ရပါပြီအဲ့တော့စာအုပ်တွေကိုထည့်မယ်ဆိုလို့ရှိရင်ဒီ ebook ဆိုတဲ့ button လေးကနေပြီးတော့ကျွန်တော်ဆွဲထည့်နိုင်ပါတယ်ကျွန်တော်တို့ ebook ရှိတဲ့နေရာတွေရှာလို့ရပါတယ် ebook အမျိုးအစားတွေဒီမှာအများကြီးပဲကျွန်တော်တို့အသုံးပြုနိုင်ပါတယ်ဒီ ebook တွေကိုကျွန်တော် select ပေးပြီးတော့ဆွဲထည့်လိုက်လို့ရှိရင်ဒီထဲကိုဝင်သွားမှာဖြစ်ပါတယ်ဒီ software အရင်ကောင်းပါတယ်ကျွန်တော်စာအုပ်တွေကိုဒီလိုမျိုးကြည့်ပြီးတော့ရှာလို့ရပါတယ်အဲ့တော့ search bar ကနေပြီးတော့ကျွန်တော်လိုချင်တဲ့ keywords တွေကိုသုံးပြီးတော့ရှာလို့ရပါတယ်တကယ်ကိုမြင်မြင်ဆန်ဆန်နဲ့ရှာလို့ရတာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်ဒီမှာသူပေးထားတဲ့ information တွေကနေပြီးတော့ author နာမည်နဲ့ရှာမလားဒါဆိုရင် alphabet တွေနဲ့ရှာလို့ရပါတယ် format နဲ့ရှာမလားစာအုပ်တိုက်နာမည်နဲ့ရှာမလားရှာလို့ရပါတယ်နောက်တစ်ခုကကိုယ့်အကူပေးထားတဲ့ဒီ rating တွေနဲ့ရှာလို့ရပါတယ်5 star ပေးထားခဲ့ဘူးတဲ့စာအုပ်တွေကျွန်တော်ရှာထုတ်လိုက်ပါမယ်အဲ့ဒါ5 star ပေးထားခဲ့ဘူးတဲ့စာအုပ်တွေဖြစ်ပါတယ်နောက်တစ်ခုကတော့ကို tag တွေပေးထားခဲ့တာရှိပါတယ်အဲ့ဒီ tag တွေကိုသုံးပြီးရှာလို့ရပါတယ်အဲ့တော့ဒီမှာ programming ဆိုရင် C programming စာအုပ်တွေထွက်လာမှာဖြစ်ပါတယ်စာအုပ်တုပ်ချင်းဒီကိုကျွန်တော် edit metadata သုံးပြီးတော့အသေးစိတ်ချက်လက်တွေထည့်လို့ရပါတယ် cover တွေပြင်လို့ရတယ်ဒီမှာစာအုပ်နာမည်စာရေးဆရာနာမည်တွေမှာထည့်လို့ရတယ် CV ရှိရင် CV နာမည်ထည့်လို့ရပါတယ်စာအုပ်အဖုံး cover ပြောင်းခြင်း browse ကနေပြီးကျွန်တော်တို့စာအုပ် cover ကိုရှာပြီးတော့ဒီမှာထည့်လို့ရတယ်တချို့တွေကအဖုံးမပါလာဘူးနောက်ဒီမှာသူ့ကို
ကျွန်တော်တို့စာအုပ်ကိုဒီမှာဘယ်လောက်ကြိုက်လဲဆိုတဲ့ပုံမူတည်ပြီးတော့ခွဲထားလို့ရတယ် tag တွေပေးထားလို့ခွဲထုတ်လို့ရတယ်တစ်ချိန်မှာပြန်ပြီးအသုံးတည့်မယ်နောက်သူ date တွေသူ့ကိုပုံနှိပ်တဲ့ခုနှစ်တွေဒီမှာစာအုပ်အကြောင်းတွေရေးလို့ရတယ်အရင်ကောင်းတဲ့ software လေးပါပဲနောက်တစ်ခုကအားသာချက်ကသူ့ကိုဒီ mouse ရဲ့အလဲပိန်းလေးသုံးပြီးတော့ဒီလိုစာအုပ်လှန်သူလှန်ပြီးကြည့်လို့ရအားသာချက်လေးတစ်ခုဖြစ်တယ်နောက်တစ်ခုကဒီຢာလေးကိုအပေါ်ဆွဲတင်လိုက်လို့ရှိရင်အောက်မှာစာအုပ်စင်းနေရှိတယ်အဲစင်းနေရနေလဲစင်းနေနေအနေနဲ့လည်းရှာလို့ရတယ်အရင်ကောင်းတဲ့စာအုပ်လေးဖြစ်ပါတယ်စာအုပ်တွေ format တွေကိုပြောင်းလို့ရတယ်နောက်တစ်ခုကကျွန်တော်တို့ဒီမှာဘာလုပ်လို့ရလဲဆိုတော့ဒီမှာစာကြည့်တိုက်ကျွန်တော်တိဆောက်ပြီးတော့စာကြည့်တိုက်ထဲမှာခွဲစုထားလို့ရတယ်အဲ့တော့ဒီမှာ data တွေကိုကျွန်တော်တို့သိမ်းထားလို့ရတယ်စာကြည့်တိုက်တွေအစိမ့်မပြေတာတွေရှိတာစစ်ဆေးလို့ရတယ် restore လုပ်လို့ရတယ်အများကြီးလုပ်လို့ရတယ်အသုံးချတယ်ပဲဆိုရင်အဲ့တော့ကျွန်တော်စာကြည့်တိုက်လေးကတော့ဒီမှာ9000ကျော်ပါပြီစောက်ပါနောက်ထပ်ကောင်းတဲ့ feature လေးရှိပါသေးတယ်ဒီမှာဆိုလို့ရှိရင်သူ့ကို server အနေနဲ့အသုံးပြုလို့ရပါတယ် local area server တစ်ခုအနေနဲ့ထောင်ထားပြီးတော့ဒီ ebook တွေကို browser ကနေပြီးတော့ချိတ်ဆက်ပြီးတော့ရယူနိုင်ပါတယ်ဒီမှာ server start လုပ်လိုက်ဒါဆိုလို့ရှိရင်သူက ebook server အနေနဲ့ run နေဖြစ်ပါတယ် preference တွေမှာကြည့်အောင်ဒီထဲမှာလည်း setting တွေအများကြီးရှိတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့ sharing over the net ဆိုရင်ပို့က8080မှာဖြစ်ပါတယ်အဲ့တော့ username security နဲ့လည်းပေးထားလို့ရတယ်အဲ့တော့လောတဲ့ IP address ဒီလောက်ပို့ address ဒီလောက်ကနေပြီးတော့ကျွန်တော်တို့ server on ထားတာဖြစ်ပါတယ်ဒီ server ကိုကျွန်တော်ခေါ်ကြည့်အောင် browser ကိုဖွင့်လိုက်ပြီးတော့ခုန IP address လေးကိုကျွန်တော်ခေါ်ကြည့်ပါမယ်104ပို့က8080ဖြစ်ပါတယ်1048080ဘာဖြစ်လို့မရလဲအဲ့တော့ကျွန်တော်ဒီထဲမှာ setting လေးတစ်ခုလိုနေတဲ့အတွက်ကြောင့်IP address နဲ့ဝင်လို့မရသေးဘူးအဲ့တော့ဒီမှာကျွန်တော်တို့ဒီ library ကိုဒီလိုခေါ်ကြည့်လို့ရတယ် search ကိုလည်းဒီကနေရှာလို့ရသွားပါပြီဖုန်းနဲ့ဖြစ်စေကွန်ပျူတာနဲ့ဖြစ်စေကျွန်တော် browser နဲ့ဝင်ပြီးရှာလို့ရပါပါပြီအခုနရှာတဲ့အတိုင်းပဲစာအုပ်တွေထွက်လာမှာဖြစ်ပါတယ်စာအုပ်တွေကိုတခါတည်းဆွဲချပြီးတော့ကိုဖုန်းနဲ့ကွန်ပျူတာတွေကိုဆွဲထည့်လို့ရသွားမှာဖြစ်ပါတယ်ဒီ server လေးကိုသုံးပြီးတော့အဲ့တော့အရင်ကောင်းတဲ့ software လေးဖြစ်ပါတယ်အဲ့တော့စာအုပ်တွေဖတ်တဲ့အချိန်မှာလည်းတော်တော်အဆင်ပြေပါတယ်စာ
စာအုပ်လေးကို click တစ်ချက်ခေါက်လိုက်တာနဲ့ PDF file လေးပွင့်လာမှာဖြစ်ပါတယ်နောက်တစ်ခါကျွန်တော်ဒီ pad ကိုတန်းသွားလို့ရပါတယ်အဲ့တော့သူ့ရဲ့ pad ကတော့ဒီမှာကျွန်တော်တင်ထားတာဖြစ်ပါတယ်အဲ့တော့ဆိုလို့ရှိရင် e-library တစ်ခုကိုဖန်တီးပြီးတော့အသုံးပြုလို့အခြေခံတော့အဆင်ပြေသွားမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်